ลาวามาโอเคโอเคโอ้พรีเมียร์ลีกเวอร์ชันนี้มาเลยอ่ะกูจีบเลยล่ะสิจีบเลยพอลงไปก็ดีเลยเนาะจีบเลยดาวโอเคโอ้เอ้าสมมุติเบเดอเอาไปอ่ะในชื่อเชลซีเอาไปอ่ะเชลซีเอาไปอ่ะเอ้าส่วนเองยังต้องบอกเนาะยังว่าเมเมดิกาเมโกเลยไม่ตัวเก่งกูอยากเต้นไล่ชิเชนเนลี่บอกเมียนเลี่ยเปียวไปฟังกูไล่ชิเชนเนี่ยเราสู้เลยไปเปียวมาโอเคดีเนี่ยอีกแบบมือพี่อีกแบบมือพี่ถัดตัวเลยอ่ะพูดจาอะไรปุ่นนั่นมือแบบพี่ก็เปียงเนี่ยต้องมีแบบแม่นั่นแม่นี่ตัวบุญยูเนี่ยเป็นสันนิษฐานที่ใส่ทุกปีเลยเวบีเลยแม่นี่แล้วแม่นี่คันซ้ายจะมีอะไรแบบเชสซี่สุดที่มีอะไรคือจริงไหมเชียร์เชสซี่ที่อันนี้มันมีอะไรบอกกูเปียวจะนานเลยอ่ะโอเคป่ะคุยอ่ะส่วนอีกอย่างนึงว่าเชสซี่หลุมยูแต่แกต้องเรียนในตรงใจโอ้แต่แล้วจะต้องมาเปลี่ยนยังไงไม่รู้อ๋อแม่นี่เลยไปจัด
နီးပြပြောင်းလဲရှိနိုင်မလားဒါမှမဟုတ်ပဲဒီ project team တို့ကပဲဆက်ပြီးကောင်းသွားနိုင်မလားပေါ့အခုလုပ်ပြနိုင်မလားပဲကြည့်ရအောင်ဟုတ်ကဲ့ပါဟုတ်ကဲ့တို့ကလည်းလူငယ်ကစားသမားတွေကိုမြေတောင်မြောက်ပေးရနေပါအရန်တော်တာဆိုတော့တစ်ချက်လေးတော့ပေါ့နော်အားလုံးတူတူစမ်းကြည့်ရတာပေါ့အဲညီမမေးမဲ့မေးခွန်းလေးကတော့ဒါအခု Rider Race မှာဆိုလို့ရှိရင် Liverpool Arsenal Man City ဒီ3 team ကဒါအပြိုင်ဖြစ်နေရပေါ့အကိုရဲ့အဲ့ဒီ3 team မှာအကိုကဘယ်တင်းကပုံဆွဲသွားမယ်လို့အကိုဒါကြားပရိသတ်တယောက်နေနဲ့ထင်မိတယ်ဒီမေးခွန်းလေးပါပေါ့ကျွန်တော်တော့ Liverpool ပဲထင်မိတယ် Liverpool ကလော့ရဲ့နောက်ဆုံးနှစ်လည်းဖြစ်တယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ Liverpool အခုဒီနေ့ဆော့လာတဲ့ Premier League ပေါ်မှာနောက်ဆုံးမိနစ်တွေမှာဘိုးတွေသွင်းနေကမ်ဘက်တွေလှုပ်တယ်ဆိုတာတို့ mentality အရန်ကောင်းတယ်တို့နီးပြပေါ်ပေးဆက်ကစားကြည့်လို့ဘိုးလည်းလည်းကောင်းတယ်နော်ဟုတ်ဘိုးလည်းလည်းကောင်းတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့တို့နီးပြပေါ်ပေးဆက်ခြင်းနဲ့စိတ်ဓာတ်ကြီးအရန်ပြင်းနေလို့ထင်မိတယ်ဟုတ်ကဲ့ပါဟုတ်အဲပြီးတော့ဒီအခုဒီအပတ်တွေ့မယ် Man City Arsenal ပွဲကိုလည်းတို့ခွင့်ရင်းကောင်းကောင်းယူမှာပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဆိုလို့ရှိရင် Liverpool အကွာဘိုးဆွမ်းမဲ့လို့ထင်ပြီးဆိုတော့အဲ့ဆိုညီမနောက်တစ်ခုလေးတက်ပေးလိုက်မယ်အစ်စ်နှစ်မှာဆိုရင်ဘယ်အသင်းလို့ထင်လဲ Arsenal လား Man City လားအဲအဲ့ဒါတော့ဒီအပတ်ရလက်ပေါ်မူတည်မယ်ထင်တယ်မူတည်ပြီးတော့ Arsenal လည်းအရင်နှစ်တည်းလို့မဟုတ်ဘူးလေပုံမှန် Champions League ကိုဝင်ရဖို့ရုန်းကန်တဲ့အသင်းအနေထားလို့မဟုတ်ဘူး Adidas လက်ထက်မှာတော်တော်လေးကိုကောင်းလာတယ်လေယာဆောင်ကဘက်ဆောင်ကကောင်းလာတဲ့အသင်းဆိုတော့ပြောဖို့တော့ခက်ပါအဲ့မဲ့အစင်းနဲ့နှစ်ရောက်ဖို့များပါတယ်။ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်အခုလိုမျိုးလေးအခုပြည့်စုံလေးပေါ့နော်ဖြေချပေးရညီမတို့ကကျေးဇူးများတင်ပါတယ်အခုကျေးဇူးတင်ပါဟုတ်ကဲ့ပါကျေးဇူးပါဒီရာဒီတိုက်တဲ့ risk ကကြတော့ဒါ3 team ပေါ့ကိုရဲ့လမ်းကြောင်းမှာရှိနေရပေါ့ Liverpool ဒါ Arsenal Man City ပေါ့အဲ့ဒီ3 team ပြိုင်နေအပေါ်ရောဒါအကိုရဲ့အမြင်လေးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲလက်ရှိကတော့အဲ Man City ကတော့အဲလောလောဆယ်အဲအားကြီးနဲ့ဟိုဘယ်လိုပြောမလဲအဓိကတော့ဟိုအားကြီးကိုအဓိကအဓိကဖြေချပေးတဲ့အသင်းလို့ထင်နေတယ်ပေါ့တော့ကျွန်တော် list ထွက်လိုက်ရယ် Arsenal Man City Liverpool လို့ကျွန်တော်တွက်ရှင်နေပေါ့နော်ဟုတ်ကဲ့မစီဒီယာကျတော့လက်ရှိသူ့ရဲ့လူစင်းရောဟုတ်ကဲ့ပါလူစင်းနေထားတာနှစ်သင်းသားပေါ့နော်ဒါအားလုံးပြည်တိုင်းနှစ်သင်းသားလူစင်းဖြစ်တယ်အဲလီဗာပူးကကျတော့အဓိကကျတော့သူတို့မှာအဲဒါကလော့နောက်ဆုံးရာတီပေါ့နော်နောက်ဆုံးရာတီဖြစ်တယ်လေးရောက်တယ်သူတို့ကကျတော့ဒီအဓိကတော့ဒီ title race ကိုလည်းသူတို့ကအများကြီးတော့ပို့ပြီးတော့အားကုန်ဖုန်းဆိုင်အဲ mentally ဘိုင်းတော့ဟုတ်ကဲ့ mentally ဘိုင်းမှာတော့အဲဟိုလီဗာပူးကတော့တပန်းတာနေလို့ထင်တယ်ဗျအာအာဆင်နယ်ကကျတော့ကျွန်တော်ကဒီလက်ရှိလူဝင်ရောဒီအသင်းတိုင်းစုဖွဲ့မှုအင်အားအကောင်းဆုံးအနေထားမှာတော့ရှိတယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့အခုညီနာလေးကတော့ဒါတော်တော်လေးတော့ဒါတမတ်တမတ်ကြာတယ်ဗောနော်ဟုတ်ကဲ့ပါဟုတ်ကဲ့အဲဆိုလို့ရှိရင်တော့မိကုန်းလေးတစ်ခုအနေနဲ့အခုအနေနဲ့ကိုရဲဒါပရိသတ်တယောက်အနေနဲ့ဗောအာဆန်ပရိသတ်ဆိုတော့လီဗာပူးနဲ့မန်စီးတီးမှာဆိုလို့ရှိရင်ဘယ်ဟာကကျမတို့အတွက်ပိုပြီးတော့ချိန်ချောက်မှုဖြစ်နေလဲဟောအဓိကကျွန်တော်ပြောနေတာမန်စီးတီးဗောနော်မန်စီးတီးကအဲသူတို့ကဘလောက်ပဲခြိချောချောရာသီအဆုံးပိုင်းမှာသူတို့ကဟိုရှုံးမဲမရှိတဲ့ဆန့်ကျင်တွေအများကြီးဖြစ်အဲ့လိုပုံစံမျိုးနဲ့လေဒီပရီးမီယာလိဂ်ကလည်းယူယူပါဟုတ်ကဲ့ဆိုတော့လေအဓိကတော့အဲလက်ရှိနေထားတော့ကျွန်တော်မန်စီးတီးကိုပို့ပြီးတော့အဲအဓိကချင်းချောင်းနိုင်တယ်လို့ပို့ပြီးတော့မြင်တယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ညီမတို့ဒါပရီးမီယာလိဂ်ပရိသတ်တွေရဲ့ဒါရင်ခုန်မှုတွေပေါ့နော်ဒီရာသီမှာကကြတော့ဒါ3 team title race မှာဒါအပြိုင်ဆိုင်နေဖြစ်နေအောင်ဆိုတော့အခုကဒီရာသီမှာဘယ်တင်း champion ဖြစ်မယ်လို့ခံမှန်းထားလဲပရိသတ်တယောက်မှမဟုတ်ကျွန်တော်တော့အာကျွန်တော်ကပြောကြအောင်ပေါ့နော်အာဆင်နယ်ပရိသတ်ဆိုတော့ဒါအားကြီးပဲဖလားရမယ်လို့ကျွန်တော်လက်ရှိမျှော်မှန်းနေမယ်။ဘာလို့လဲဆိုတော့ဒီအဲဖောင်ရအောင်တောင်းနေပေါ့နော်။ဒါပေမဲ့အဓိကကတော့အဲဘယ်လိုပြောမလဲဆိုတော့ကျွန်တော်အတေတာဒီမီစနစ်ပိုင်းတွေကိုနောက်ပိုင်းလက်ကျန်ပွဲစဉ်တွေကိုဘယ်လို control လုပ်ပြီးတော့ဘယ်လို management လုပ်ပြီးတော့ဘယ်လိုကံဝါမလဲဆိုတာလည်းအရေးကြီးရပေါ့။နောက်တစ်ခုကကျတော့ဉာဏ်ပြဿနာပေါ့နော်။အဓိကကျတော့ကွက်လက်ပိုင်းမှာဒါဆို rice ပေါ့နော်။ chicken rice ကကျွန်တော်တို့ရဲ့ rice ကကျတော့အဓိကအဲအားထားရဲ့ဓာတ်မှလည်းဖြစ်တယ်။အဓိကကျတော့ပြီးတော့အဲနောက်တန်းမှာဆိုလည်းဆယ်လီပါပေါ့နော်။ဆယ်လီပါတို့ Gabriel အဓိကတော့ဉာဏ်ပြဿနာပေါ့။အဓိကတော့အရင်မိနစ်တုန်းကဒီသူရဲ့အတေတာဒီမိနစ်တုန်းက flaw ဆိုင်ခုံပေါ့။ flaw ရရန်ဒီမှာလည်းလုပ်သွားတာ။ဟုတ်တယ်အဲ့ဆိုတော့ဒီအော်ဘလူးကိုင်းနေဖြစ်ရှင်းနိုင်မလဲဆိုရဲ ပါလေအများကြီးအရေးကြီးပေါ့နော်အဲတန်းပြဿနာတွေလက်ကျန်ပွဲလက်ကျန်ပွဲတွေပေါ့နော်ဘလူး
နေ့စနစ်တွေနဲ့ဘယ်လိုကံသွားမလဲဆိုတာကိုမူတည်ပြီးတော့ပဲကျွန်တော်တို့အာတင်တော့လာလုံးနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဆက်တဲ့ process ပေါ့နော်။ဆိုတော့အာဒီနေ့ကချန်ပီယံလိအော် sorry premier league ဖလာကိုတော့အာဆင်နယ်ရအောင်မယ်လို့ကျွန်တော်ယုံကြည်တယ်ခင်ဗျာ။ဟုတ်ကဲ့ပါဟုတ်ကဲ့အခုလုံးလေးဖြစ်ပေးရကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ premier league ဖလာကြီးလည်းရပါသေးတယ်။ဟုတ်ကဲ့ပါအခုမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့အခုကိုဒါညီမမေးချင်တဲ့မေးခွန်းလေးကကျတော့ဒီဟာဒီမှာကျတော့ကိုရဲ့ Liverpool Arsenal Man City ပေါ့နော်။၃သင်းကဒါအပြိုင်ဆိုင်လေးဖြစ်နေရဆိုတော့ဟိုဘယ်အသင်းကဒါပြင်းပြလိုက်ခလာရွာနိုင်မယ်လို့ကိုထင်နေရှင်ကျွန်တော်တော့မာခီဒီပဲရမယ်ထင်တာပဲမာခီဒီပဲရမှာလားမာခီဒီပဲရမယ်ထင်တာမာခီဒီကိုမစင်လာတော့လားလည်းတော့အဲ့တော့မာခီဒီပြီးရင်လက်ပါဘူးပေါ့အားကြီးတော့မရဘူးအားရမရဘူးအားရမရဘူးဟုတ်ကဲ့ဟုတ်ကဲ့မင်းကလေးဖြစ်ပဲကျေးဇူးတင်ပါတယ်အခုမင်းလာပါဟုတ်ပါဟုတ်ကဲ့ပရီးမီယားလိပွဲစဉ်တွေပါကြည့်နေတာအဲဒါအတက်မဲ့တက်လဲပြောပြပါလားဒါကမန်ယူတက်ပဲမန်ယူပိတ်တက်ဟုတ်ကဲ့ပါဟုတ်အဲ့တော့ဒီနေ့ကိုအတင်းရဲ့အခြေအနေပေါ့ဘလို့မြင်လဲအားလေးပြောပြပါဒီနေ့ကတော့အားရစရာတော့သိပြီနောက်ပိုင်းပထမကျော်ရတော့အားရစရာမြင်ခုနောက်ပိုင်းနေတော့မင်းလည်းချီးရဲ့ပြန်ပြန်လာတာကောင်းတယ်ဟိုနေ့ကလည်းနိုင်တာဆိုတော့လေဟုတ်ကဲ့ပါဟုတ်ကဲ့ညီမမေးချင်တဲ့မိကုန်းလေးကအကိုရဲ့ဒီနေ့ဒီရာဒီမှာကကြတော့ဒါမန်ယူရဲ့အာဆနယ်ရဲ့လီဗာပူးရဲ့ပေါ့နော်သုံးသင်းအပြိုင်ဖြစ်နေတာဆိုတော့အခုအနေနဲ့ဘယ်သင်းကိုပိုဆက်သွားမယ်လို့ထင်လဲရှင်ဘယ်သင်းကတော့ကျွန်တော်မန်စီးတီးပဲထင်တယ်မန်စီးတီးကလူငယ်လည်းတောက်တယ်နောက်ပြီးတော့သူကအကြီးကလည်းသူကလည်းမိုင်းလည်းသူကကိုင်းနေကြတယ်မန်စီးတီးကိုပဲကျွန်တော်ကတော့ထင်တယ်ရမယ်လို့ထင်တယ်ဟုတ်ရမယ်လို့ထင်ဟုတ်ကဲ့ဟုတ်အဲ့တော့ကျန်တဲ့သင်းဘက်ကအောင်အစနဲ့နေရာမှာဆိုဘယ်သူတွေရှိမလဲနေရာနေရာလီပါဘူးလီပါဘူးပေါ့အားလုံးလည်းတော့မထင်ဘူးလားအေးမထင်ဘူးโอเคโอเคครับมีคนเล่นผิดไปอ่ะเนี่ยปรมาไม้แล้วเว้ยตัวอ่ะชิมันแล้วนอกไปจ้ะนอกไปเป็ดว่ะกูโดนเอามันอยู่ว่ะไอ้กูอ่ะเนี่ยแล้วเล่นแม่ไม่ว่ะโอเคครับอ้าวจบไปอ่ะเจ๊ซุดมาเนาะโอเคครับเชฟครับก็มิงลาวะมิงลาวะโอเคครับพรีเมียร์ลีกปวยซินนี่ไปจี้ผิดแล้วกูจี้ผิดป่ะจี้ผิดแล้วไอ้กูเบย์เต็นปริตัดเลยเชฟเบย์เต็นปริตัดဆိုတော့เชลซีปริตัดเชลซีปริตัดอ้าวဆိုရင်ညီမဟိုအဓိကမင်းကိုလေးမမေးခင်အခုအတင်းကြောင်းနေနေလေးစက်စုကြည့်မယ်ပေါ့เนาะအခုကို့အတင်းကိုဒီရာဒီမှာဘယ်လိုမျိုးအခြေအနေဖြစ်မှာလို့ထင်လဲเชลซีอ่ะဘယ်လိုပြောရတော့ဟုတ်ဒီရာဒီမှာတိတ်တော့ဟာဦးသူ့ရဲ့ကစားကွက်တည်းတော့ဟုတ်ကဲ့ကျွန်တော်အတွေ့ရစင်လားတော်ရော့ဟုတ်ကဲ့ပါဟုတ်ကဲ့ဒီကြရောက်လားကစားသမားကြီးရောက်လားလို့ပြောလို့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါဆိုရင်ညီမမေးမယ့်အဓိကမေးခွန်းလေးကတော့ဒီဟာဒီမှာတော့ဒါ Liverpool Arsenal Man City ပေါ့ဒီသုံးတင်းကအဲထိတ်ဆုံးမှပြေးနေရဆိုတော့အခုအနေနဲ့ဘယ်အတင်းကပိုဆွဲရမယ်လို့ထင်လဲကိုအားလေးပြောပြပါဦးကျွန်တော်က Liverpool နဲ့တိုက်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်အဲ့ဒါနဲ့တင်းနေရအောင်ကျဲနှစ်သင်းပါတော့အာယူရိုနဲ့တည်တယ်အားရထင်တယ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့မိန်းကလေးဖြစ်ပေးရအကိုကျေးဇူးများတင်ပါရှင်ဟုတ်ကဲ့ပါဟုတ်မိန်းကလေးပါဟုတ်မိန်းကလေးပါဟုတ်ကဲ့ပါဟုတ်ကဲ့ညီမတို့ကဒါပေါ့နော်ဒီပရီးမီးယားလိမှာပေါ့ဒါဘယ်သူတွေကိုဆွဲဝါမလဲဆိုတော့မိန်းကလေးတွေမင်းရဲ့အစီအစဉ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါအကိုကရောဒီပရီးမီးယားလိမှာဒီရာဒီဘယ်သူကိုဆွဲဝါမလဲလို့ထင်လဲရှင်ကျွန်တော်ကတော့မန်စီးတီးဖန်ဆိုတော့ကျွန်တော်ကတော့မန်စီးတီးပဲကိုဆွဲမယ်ထင်တာပဲမန်စီးတီးကိုဆွဲမယ်ပေါ့ဟုတ်ကဲ့ဟုတ်လားအတေးကြတယ်တေးကြတယ်ပေါ့တေးကြတယ်ဟုတ်ကဲ့ပါဟုတ်အဲ့တော့မင်းကတော့မှအဲ့လိုပဲဘာလို့ညာလို့လဲဖလားသုံးလုံးသိသွားတာဟုတ်ရွာရပါပဲလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဘောလေးမင်းလာပါမင်းလာပါဘောလုံးကောင်ကောင်ထင်တယ်ဟုတ်လားအဲကိန်းပြန်လာပြန်ပြီးတော့ပြန်လာလားနိုင်ရလားအဲထွေးဒီရောထွေးပြန်လာလားထိုင်နေစင်းပြီးတော့ပြန်လာတာဟုတ်ကဲ့ပါဟုတ်ကဲ့ဘယ်တင်းအားပေးလဲချက်စီချက်စီအားပေးရဟုတ်ကဲ့ပါအဲဒီဟာဒီကိုရဲ့ချက်စီအတင်းပုံဘယ်လိုမြင်လဲလောက်ပါဦးဘယ်လိုမလဲဆိုတော့ချက်စီချက်စီတဲ့ချက်စီကချက်ပြတော့ကောင်းနေတယ်ကိုမြင်တော့လည်းကောင်းနေတယ်ဒါကြောင့်ကလူသစ်တွေလည်းဆိုတော့နည်းနည်းတွေ့ရတယ်ရှိရမယ်။နောက်တော့ကျွန်တော်တို့ပြန်နေမှာဘာလို့လဲ။ဘာပြောလို့အပြင်ပါပဲ။ကိုတင်ပါကြီးအပြင်ပါပဲ။ဟုတ်ကဲ့ပါဟုတ်ကဲ့။အရင်ကမျိုးချက်စီပေါ့နော်။အဲ့လိုမျိုးပုံစံမျိုးကိုဘယ်လောက်ကြာမှပြင်ပြရမယ်လို့ထင်လဲ။ဟာဒီအစီကောင်းနောက်ရတယ်ရတယ်။နောက်ရတယ်ရတယ်။ဘာရတယ်ရတယ်။နောက်ရဘလောက်ရတယ်ရတာလေ။ဟုတ်ကဲ့ပါဟုတ်ကဲ့။အဲ့ဒါဆိုလို့ရှိရင်မပေးချင်တဲ့မိန်းကလေးရတော့လေ။ဒီအစီမှာကပြိုင်ဘက်တွေကကြာတော့အာဆင်နယ်ပေါ့နော်။လီဗာပူးမန်စီးတီးဒီ၃သင်းကဒီဖလားလမ်းကြောင်းမှာအပြိုင်ဆိုင်နေပြည့်နေရဆိုမောင်လေးတို့ဒါတခြားပြိုင်ဘက်တွေနေနေရအောင်ဘသူပုံဆွဲသွားမယ်လို့ဆိုင်ထဲမှာထင်မိတယ်။ဟုတ်ကဲ့ထင်မိရတော့မန်စီးတီးပေါ့မန်စီးတီးကိုပြီးတော့
อาตาอาตาจ้ะแล้วตะเต็มมาโอ้อะโซตัวโซซ้วยแม่มาซีรีส์โซมาซีรีส์โอเคหาละพี่จ้ะตะเต็มมาโอ้อเซ็นนิดบ่บดุยาแล้วมั้ยรู้ขึ้นเลยอาร์เซนอลเลยบ่กูเซ็นนิดก็อาร์เซนอลเลยอ่ะมั้ยอาร์เซนอลก็ไม่เต็มล่ะโหไม่ถูกเดี๋ยวต้องออกแล้วจ้ะโอเคป่ะโอเคโอเคแม่งก็เลยเปลี่ยนไปอ่ะมองเลยเจ๊ซุ้มยายติมมาเลยเจ๊ซี้แล้วน้องเนี่ยมองเลยเยอะกว่าพูดได้อ่ะป่ะโอเคโอเคโอเคป่ะโอเคเจ๊ซุ้มอ่ะมองเลยมิงลาวะมิงลาโอเคดียาติเปียเมียนี่มองเลยดิลมาวูอาร์เซนอลซีรีส์3นี่อ่ะถ้าอแกงใส่ผิดเนี่ยโซ่เดติ้งก็ปูซวยตัวมาลูกขึ้นเลยมาซีรีส์ป่ะมาซีรีส์ป่ะขึ้นอาร์เซนอลไม่ถูกล่ะไม่ถูกไม่ถูกโอเคป่ะโอเคพรีเมียร์ลีกดิไดเรสมาก็เลยตั้วနေတာကအမဟုတ်အကောင်လုံးပြီးကြတယ်3နေပေါ့ဒါလီဗာပူးอาร์เซนอลแมนซิตี้ပေါ့ဒီตั้วနေတယ်လမ်းကြောင်းပေါ့ရောမောင်လေးနေနေဒီ3နေပြိုင်ဆိုင်နေမှုလေးကိုမြင်လေးပေါ့မြင်လေးဆိုတော့แมนซิตี้ကတော့ဒီလာမဲ့ပွဲအာအီးနဲ့ပွဲတင်အာအီးနဲ့ပွဲဟုတ်တယ်အာအီးနဲ့အတင်းကြီးဆိုအာအီးရဲ့แมนยูရဲ့အမ်ဒီအဲ့လောက်ပဲရှိတော့ဒီအဲ့မှာဒီแมนซิตี้ကအာအီးကိုဘယ်လိုလဲတရေလောက်ကန်ထားရင်အဲသူတဲ့ချမ်းရှိတယ်ရှုံးလို့မရဘူးဒီပွဲကအာအာဆင်နယ်အတွက်လည်းရှုံးလို့မရဘူးအာဆင်နယ်လည်းသူရှုံးရသူကြံခဲ့မှာအာအာဆင်နယ်ကလည်းဒီแมนซิตี้အိမ်ပွဲမှာနိုင်ဟုတ်တယ်မလွယ်ဘူးလူလေဦးတော့ဘယ်လိုပြောမလဲတိုင်တယ်ဘက်မှာကြတော့မက်ဆီတီတော့အဆင့်နှစ်လောက်ပဲဟိုမဲအမားတော့ခံလို့မရဘူးပေါ့အဲ့ဒါဆိုရင်ဟိုဒီ3တင်းပေါ့မခုနပြောသွားတယ်လီဗာပူးအာဆင်နယ်မက်ဆီ3တင်းရှိတာပေါ့မောင်လေးကမက်ဆီတီဖန်ဆိုတော့လီဗာပူးနဲ့အာဆင်နယ်2တင်းပါဆိုရင်မဲတင်းကိုပို့ပြီးတော့ကြောက်တာတော့ဘယ်လိုမျိုးရှိလဲမဲတင်းကိုကြောက်တယ်လီဗာပူးနဲ့အကန်ပြီးသွားတယ်ဆိုတော့ကြောက်တော့အာဆင်နယ်လည်းမကြောက်မဲတင်းကမကြောက်ဘူးမကြောက်ကိုတင်းကိုတင်းပဲကိုပဲဆလာမန်းနာတိလားလာတော့ပြီးများလေတော့အဲ့ဒါမမန်းဘူးမမန်း FA လောက်တော့မန်း FA ဘလာရဲ့ချန်ပီယံလိဂ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါ